လေးစားရပါတယ်ဝိပပိသနာခင်ဗျာဟုတ်ကဲ့ပါယခုကာလများတွင်တိုက်ပြောတိုက်ပြောဖြစ်ပြောခဲ့တဲ့အခြေအနေများကိုဆက်ဆက်တင်ပြလိုပါတယ်ဟုတ်ကဲ့အချို့အခြေအနေများကိုမျိုးသားကာကွယ်ရေးနဲ့လူချင်းကောင်စီအစည်းအဝေးမှာကျွန်တော်တင်ပြခဲ့ပြီလည်းဖြစ်ပါတယ်โอเคโอเคအားလုံးပဲမင်္ဂလာပါ Top News Myanmar Channel ကနေပြန်လည်ကြိုဆိုလိုက်ပါရယ်2020ပြည်နှစ်ရွေးကောက်ပွဲမှာ NLD ပါတီရဲ့မဲပသမမှု17တန်းကျော်ပြုလုပ်ခဲ့မှုတွေကြောင့်နိုင်ငံတော်မှာမတည်ငြိမ်မှုတွေဟုတ်တယ်လို့ပြောပါရယ်မဲပသမမှုပြုလုပ်လို့ဆိုတာမခိုင်ပါဘူးနော်ဖြာစကားချင်းချရေကြုံမပြောနဲ့နော်ဒါကြောင့်နိုင်ငံတော်ရဲ့ယာယီသမ္မတကနေမြို့သားကာကွယ်နေလူချင်းကောင်စီအစည်းအဝေးခေါ်ယူပြီးတမတော်ကိုဖွဲ့စည်းပုံခြေကားဥပဒေနဲ့ညီနိုင်ငံတော်ရဲ့တာဝန်ကိုထိန်းသိမ်းစီခဲ့ပါရယ်တမ်ဘရိုနီနဲ့စစ်ဖက်ရဖက်ပူးပေါင်းပြီးနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီကိုဖွဲ့စည်းကတာဝန်ထောက်ဆောင်ခဲ့ပါတယ်။နိုင်ငံတော်ရဲ့တာဝန်စတင်ထောက်ဆောင်ခြင်းကလေးကရွေးကောက်ပွဲတရားပြန်လည်ကျင်းပပေးရသည့်အဓိမ္မာယ်ရည်မှန်းချက်ဖြစ်တယ်လို့တိုင်းသိပြည်သူကြေညာခဲ့ပါတယ်။၄နှစ်ရှိပြီနော်။6လတခါတဒန်းတိုးတာဘိုက်ကြီးမှာဆိုလို့သတိပေးတာ။နောင်တမရပါစေနဲ့။ဆက်လက်မာကြောပါစေ။ဒါမှမင်းတို့ကလို့အပြီးချိန်မှုဒီလိုနိုင်ငံရေးအပြောင်းလဲဖြစ်ပြီးချိန်မှာတာမန်ဆန္ဒပြရကိုနိုင်ငံရေးအပြောင်းလဲဖြစ်တာမဟုတ်ဘူးမတရားအာဏာသိမ်းတာရှင်းလားဗန်ဒီတဖြည်းဖြည်းမင်းမဲဆဲဆန်နဲ့စူပူလှောက်မှုတွေဖြစ်ပေါ်ခဲ့ပါတယ်။ဩငါတို့ပြည်သူလူထုကမင်းမဲဆဲဆန်နဲ့လှောက်မှုတွေဖြစ်ပေါ်မင်းတို့ကခေါင်းကိုပစ်ခဲ့တဲ့မြားတွက်တွက်ခိုင်ကစပြီးတော့တန်းစီပြီးတော့တရားဆွဲပြီးခုံရုံးတင်ကျိုးစင်ရအောင်မဆင်းရဘူး15ကျိုးအကျိုးတရားတော့ပေးရမယ်ကောင်းNLD အစိုးရပါတီဝင်အချို့ရဲ့ဥဆောင်မှုနဲ့နရကိန်စုဘူးအကြမ်းဖက်လို့ရတူကိုစတင်လှုပ်ဆောင်ခဲ့ကြပါတယ်။ဩမင်းတို့ကရမ်းဖြူစင်သူကြီးရော။ယောအမီရှို့တဲ့ဓမြတ်တက်ကများကွာ။ဒါရမကပဲအချို့လူငယ်တွေကိုဝါရမိုင်းရိုက်သွင်းပြီးတော့မှငြင်းငြင်းရေကိုမလိုလားတဲ့။နိုင်ငံတော်ပေါ်သဘောထားမမှန်တဲ့နရကိန်အဖွဲ့အချို့ထံမှာအကြမ်းဖက်စစ်တင်တာများတွားရောက်တင်ကြားစီခဲ့ပါတယ်။ဟုတ်လား။ပျော်လို့ပါ။ဒီတဲ့အမေကအကြမ်းဖက်အဖွဲ့တွေကိုဖွဲ့စည်းခဲ့ကြပါတယ်။တန်းတန်းလေးနဲ့ကအဖွဲတွေက NCU ကိုလည်းမမရေးထိုးရသေးတဲ့အဖွဲများရော NCU လည်းမရေးထိုးထားတဲ့အဖွဲတွေကအချို့သောအီအီကတို့ကပါ PDF အကြမ်းဖက်အဖွဲတွေကိုအားပေးအာမြောက်ပြုတ်ပြီးတန်းတန်းများပြေးကြတာတွေ့ကြရပါတယ် PDF အကြမ်းဖက်သမားတွေ EU အဖွဲအချို့ထံမှာအကြမ်းဖက်တန်းတန်းမှာတက်ပြီးတဲ့နောက်မှာနိုင်ငံတော်ကဒုသက်ဘုံတော်ဘုံခွဲအကြောင်းမဲ့ပြစ်ခတ်မှုတွေလှုပ်ဆောင်ခဲ့ပြီးပြည်သူလူထုကို၆လနေတာဒီနေ့ချင်းဒီပဲဖြစ်ပါတယ်။ဟောမင်းတို့ကကျတော့ဘာမှမလုပ်ဘူးပေါ့။စိတ်ပရိကိုင်ပရိစိတ်နေတာ။ဓမြတ်တက်တနိုင်ကံလုံးကိုဘုံကျဲမီးရှို့နေတဲ့ကောင်ကြီးကများကွာ။ဒီလိုနိုင်ငံတော်မှမတည်ငြိမ်မှုတွေလှုပ်ဆောင်ခဲ့တဲ့အချိန်မှာပဲ။တချို့သောလက်နက်ကန်အဖွဲ့တွေအနေနဲ့ဒီပုံမှာအခွင့်အရေးပြန်ဖန်တီးပြီးနေပြည်တော်တွင်တင်ပတ်ဖို့ကြိုးပမ်းလာခဲ့ကြပါတယ်။တာတာ MNDAA TNLA EA တောင်းချမ်းသူအဖွဲ့တွေအနေနဲ့နိုင်ငံတော်ဆိုရရဲ့2022ခုနှစ်အေဘီလာကဖိတ်ခေါ်ခဲ့တဲ့ငင်းငိုင်းကန္နာချက်တွေကိုညှင်းပယ်ပြီးချမ်းမေနယ်မြောက်ပိုင်းဒေသဒေသမှာရှိတဲ့တမတော်လူကြီးတပ်စခန်းများနဲ့ချင်းရွှေရုံမြို့ကို2023ခုနှစ်အောက်တိုဘာလ29ရက်မှာအင်အားစုစတင်တိုက်ခိုက်ခဲ့ပါတယ်။ဒီလိုတိုက်ခိုက်နေဖို့အတွက်ပျော်လား2022ခုလောက်ကလေးကလူအင်အားလက်နက်အင်အားစုဆောင်တာတွေဒရုန်းများကိုအသုံးပြုပြီးတိုက်ခိုက်ဖို့လေ့ကျင့်တာတွေကိုဆောင်ရွက်ခဲ့တယ်လို့သိရှိရပါတယ်။ဒီနေ့အေဂျင့်တွေတဲ့နေမိဒေသတစ်ခုလုံးကိုစစ်ဘော်တန်တိတ်အောင်လုံးဆောင်ခဲ့ပါတယ်။ဟုတ်။တောင်ကျောက်သူဖော်ရီအနေနဲ့ဒေသဖွံ့ဖြိုးအတွက်အဓိကကြတဲ့လမ်းတံတားတွေကဆက်ပြီးစီဝိုင်းလူမှုရေးဆိုင်ရာအခြေခံအဆောက်အအုံများကိုဖြည့်ဆည်းခဲ့ကြပါတယ်။အစိုးရအနေနဲ့နေဆက်ဒေသတည်ငြိမ်ရေးနဲ့ဒေသတွင်းပြန်လည်တည်ငြိမ်အေးချမ်းရေးကိုရှေ့ရှုပြီးလက်ဖက်အပြစ်ခရစဲရေးကိုဇန်နဝါရီလမှာသဘောတူညီခဲ့ပါတယ်။ဒါပေမဲ့ MNDAA တရုတ်ကိုခြေတလုံးဘက်ဒူးတောက်အတနာခံတောင်းပန်ပြီးတော့မှကျွန်တော်တို့စစ်ရှုံးလို့ကျွန်တော်တို့စီရှုံးသွားလို့ငင်းငင်းရီစူနေပွဲအပြည့်ရလေးလုတ်ပါတယ်လို့ထည့်ပြောထဲအဲ့လိုထည့်ပြောဂုံတိတ်ခါရှိတယ်ကိုကိုကိုအဆက်ရှိတယ်ဆိုရင်အဲ့လိုထည့်ပြောရှင်းတယ်နော် TNL ဖွဲ့လို့နေနဲ့အကြောင်းပြချက်အမျိုးစုံပြပြီးရှမ်းပြည်နယ်မြောက်ဘက်မှာရှိတဲ့ဒီဘောတောင်ချိုကြောင်မဲမိုးမိတ်နဲ့မန္တလေးဒေသကြီးအတွင်းမှာရှိတဲ့မိုးကုတ်မြို့တို့ကိုတိုက်ခိုက်ခဲ့ကြပါတယ်ဟုတ်ဂျွန်လတ်တော်ရင်းနေမှာလာရှင်းမြို့ကိုတိုက်ခိုက်ခဲ့ပါတယ်ဟုတ်ပြည်သူလူထုနေထိုင်တဲ့မြို့ရီတွေမှာရှိတဲ့လူနေအိမ်တွေဆေးရုံတွေစာတင်ကျောင်းတွေဘာသာရေးအဆောက်အဦတွေကိုပြင်မထားပြီးအဓိကအဖြစ်အစင်းမြင့်တင်ထားတဲ့ရှော့တိုက်ဒုံးများနဲ့ပြစ်ခတ်တာတွေဒရော့ဘုံးများနဲ့တက်ခတ်တာတွေကိုအချိန်ပေါင်းများစွာပြုလုပ်ခဲ့တာအလုံးသိရှိပြီးဖြစ်ပါတယ်စတန်တဲ့အာမီရဲ့ကမ္ဘာအဆင့်38တဲ့ဒ
သူတို့ရမခဆိုရဲအရှိမြောက်တိုင်းစစ်နာထားတယ်အကျော်ရောင်းနေတာလားသောက်ရှိရလည်းမရှိဘူးအခုတည်းကနှစ်နှစ်မှာတော့လာရှိုးမျိုးမှာရှိတဲ့တတ်မတော်ဆေးရုံကိုဒရဘိုးများအဆက်မပြတ်ကျဲချပြီးဝင်ရောက်စီးနင်းတိုက်ခိုက်ခဲ့ကြပါတယ်ဒူနာများနဲ့ကျမ်းမိုင်ဝန်ထမ်းတွေကိုပြစ်ခတ်တတ်ဖြတ်တာတွေအမျိုးသမီးများမိသားစုဝင်များနဲ့ကလေးတွေငယ်များအပါအဝင်အချို့ဒူနာများကိုဖမ်းဆီးခေါ်ဆောင်သွားတာတွေလုဆောင်ခဲ့ကြပါတယ်တတ်မတော်ဆေးရုံဆိုတာတတ်မတော်ဒါရီသာမကကျောင်းမေတီဘောမျိုးတွေဘက်မှာလည်းပလောင်လူမျိုးများနေထိုင်ဖို့ကစင်္ဂရံငံတို့ပတ်ဝန်းကျင်တာရှိပါတယ်အခုပြောမယ်ခုနတပ်မတော်စေယုံဘုံကျဲတဲ့ဆိုတဲ့ကိစ္စတိုက်ခိုက်တက်ဖြတ်တယ်ပြစ်တယ်ဆိုတဲ့အဲ့ဒီမင်းရောက်လိုက် Facebook သုံးလား Facebook သုံးမက်ဆန်ဂျာနေလာဟိုင်းလိုက်အဲ့ဒီမှာ MNDA ကမင်းတို့ပြစ်ထားခဲ့တာလူရောက်400နီးပါးကိုမင်းတို့ကာကွယ်စောက်ရှောက်နိုင်စွမ်းမရှိတော့ပဲပြစ်ထားခဲ့တဲ့လူရောက်400လောက်ကိုစေကုပေးနေတယ်ဗီဒီယိုကလစ်တွေပို့ပေးမယ်မက်ဆန်ဂျာလာဟိုင်းလိုက် Facebook ကိုသုံးလို့ရရင်တော့မသိပါဘူးသူလည်း Facebook ကဘန်းတာကိုကိုကိုကာကွယ်ဦးစီးချုပ်လို့ယာယီတမနာဆိုတာလုံနေတာဗျာပေးဖို့အကောင့်တခုတော့မရှိဘူးတော့ချက်ကွဲပြီမရောက်နိုင်မင်းထိုင်နေအကောင့်သားဦးထထွက်ပြောမနည်းနည်းပါးပါလေကျွန်တော်တယောက်တည်းပြောရတာအားမရအောင်နည်းနည်းပါးပါလေကိုမမဝိုင်းဝိုင်းပြီးတော့ပြောကြပါနောက်ချွေမြို့နယ်မှာဆိုရင်လေဘော်နော်လူမျိုးနေထိုင်မှုဟာတရားခိုင်နှုန်းတော့မပြည့်ပါဘူးရှမ်းဘက်မှာဒုနုလူမျိုးတွေဒါအများဆုံးနေထိုင်ကြတာဖြစ်ပါတယ်အဲ့တော့ပါဖြစ်အဲ့တော့ဒီလိုအကြောင်းပဲကျမ်းပဲလူပြတ်ဒီကြောင့်ဒေသခံပြည်သူတွေတင်တဲ့မိမိတို့ရဲ့အိုးအိမ်တွေကိုစွန့်ခွာပြီးတပ်ပွဲရှောင်များဖြင့်အခြားဒေသတွေမှာသွားရောက်ခုလူနေကြတာကိုပြည်သူအားလုံးမျက်မြင်ကိုယ်တွေ့ဖြစ်ပါတယ်။စီပေးချောင်ပြည်သူတွေစီကဗိုလ်ဒဏ်ရွှေငွေပစ္စည်းတွေလူရတာတွေပြည်သူလူထုစွန့်ခွာထွက်ပြေးခဲ့ရတဲ့အိုးအိမ်နဲ့ပိုင်ဆိုင်မှုတွေကနေအဖို့ဒဏ်ပစ္စည်းတွေဖောက်ထွင်းခိုးဝှက်ရယူတာတွေစီပေးချောင်တွေနဲ့ဒေသခံပြည်သူတွေကိုချင်းချောက်ပြီးကလေးငယ်တွေကိုစစ်မှုထမ်းဆောင်စေပြီးအတရားထဲမှာတိုက်ပွဲဝင်စီတာတွေကိုပြုလုပ်ခဲ့ကြပါတယ်။မင်းအောင်လားမင်းချင်းထဲခံနေရပြီမင်းအောင်လိုက်ရဲ့တကယ်ခိုးနေတာဓမြတိုက်နေတာမင်းတို့ဖက်စစ်တက်ကကောင်လေးကြီးပဲပြီလားစစ်တဲသွင်းတာအတတ်မပြေဘူးစစ်တဲသွင်းပြီးစစ်တုံခံခိုင်းတာမင်းတို့ပေါ်တာဆွဲပြီးစစ်ချုပ်ခံရတာမင်းတို့တက်ကကောင်လေးကြီးပဲဩမင်းအောင်လိုက်မင်းအောင်လိုက်တနာပါလေချင်းထဲခံနေရပြီသူ့ဘောက်ကကောင်လေးဝိုင်းချင်းတဲ့နေကြီးပြာသူတို့ထင်းချုံထားတဲ့နေမီဒီမှာအစိုးရအချိန်ကအဆောက်အဦတွေဒီမျိုးနဲ့ဘာသာရေးအထိတ်မှအဆောက်အဦတွေကိုဆက်ရန်ရရတဲ့အုံပြုပြီးမြေလံဖြည့်စီတာတွေလှုပ်ဆောင်ခဲ့ပါတယ်။ညင်ချင်းမင်းတို့ကဘုံကျဲဘောခလာချက်ချောင်းတွေကိုဘုံကျဲတာအစ္စလမ်ဘာသာဝင်တွေပလီတွေကိုဘုံကျဲတာဖျားဖို့ရန်ကုန်ကလိုင်တရားဖျားဖို့ဗောဓုသာနဲ့ထိုးကြတာ။နားဗောတခိုးလူဟိဒေါ်ပါဇက်ကနတ်စပီကင်ထွက်တယ်ဆိုတာအဲ့လိုခုံမျိုးနားကြည့်တာအရှိသွားပြီခမလို့ကြည့်ရဘူးဒီစိုးမှုမှုအပြည့်ရှိရင်ဒီတန်းကပြည်သူတွေကိုလက်လက်ပြချင်းချောက်ပြီးလူသူတို့ချုပ်ချယ်မရနိုင်တော့မှကိုကျူးစည်းဝါရှာမရနိုင်တော့မှကိုတိတဲ့အတွက်အခုလိုမတွင်းနေတဲ့တို့ရော်ဒီကိုလူဆောင်တာပဲဖြစ်ပါတယ်ဟုတ်လား MND တောင်ရောက်သူအဖွဲ့တွေအနေနဲ့လက်ရှိချိန်မှာလက်ကွယ်မြို့မှာရှိတဲ့ဗမာလူမျိုးတွေကိုဖမ်းဆီးပြီးမြို့ကနှင်ထုတ်နေတဲ့သတင်းတွေလည်းတွေ့ရှိနေရပါတယ်ဟုတ်လားဟုတ်လားအဲ့ဒါဟုတ်လားတကယ်လို့မှ MND ရဲ့ဗမာလူမျိုးနှင်ထုတ်တယ်လို့ခွဲခြားဆက်ဆံတယ်လို့ဆိုကျွန်တော်တို့လက်မခံဘူးနော်မင်းအောင်လိုက်ပြောတော့ကျွန်တော်မယုံဘူးလုံးဝမယုံဘူးအဲ့လိုလုပ်လိုက်မယ်လို့လည်း MND ကိုကျွန်တော်မထင်ဘူးတိုင်းသားအလုံးစုပေါင်းနေထိုင်တဲ့ပြည်တော်စုတစ်ကိုသွားမှဖြစ်တဲ့အတွက်ဒီလိုအကောင်ပြောတာကိုတော့ကျွန်တော်မယုံဘူးဗျာ။မြတ်တောင်ချန်းသူအဖွဲ့တွေရဲ့ထုတ်ပြန်ချက်တွေမှာမြမတမတော်ကပဲတက်ခက်ဖြစ်စီနေတယ်။လူမျိုးခွဲခြားနေတယ်ဆိုပြီးဆွဆွထားကိုလည်းတွေ့ရမှာဖြစ်ပါတယ်။လက်ကွယ်မျိုးက2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေအရကိုကကိုပန်းအုပ်ချုပ်ကဒေသရဲ့မြို့ဖြစ်ပါတယ်။နိုင်ငံခြားသားများဝန်ထမ်းမှုပြုလုပ်ခြင်းကိုအစိုးရရဲ့တရားဝင်လုံထုံးလုံးဤခွင့်ပြုချက်များနဲ့အညီသာဆောင်ရွက်ရမယ့်ဒေသဖြစ်ပါတယ်။ရခိုင်ကတရားမဝင်ဝင်ရောက်နေထိုင်ခဲ့ကြတဲ့သူများနဲ့ပတ်သက်ဆွနေနေသူများပူပေါင်းပြီးတော့ကြက်ဖြန့်ခေါ်အုံလန်းလေလဲမှုလောင်စားမှုများနဲ့တရားမှုလုပ်ငန်းတွေကိုလုဆောင်ခဲ့ကြပါတယ်နိုင်ငံတော်စုအနေနဲ့အဲ့ဒီလိုတရားမှုနေထိုင်သူတွေနဲ့ပတ်သက်ဆက်နေသူတွေကိုအယူအရင်းဖျော်ဖြေပေးခြင်းနင်းနှင်းခြင်းတွေကိုလည်းပြက်ပြက်တတဆောင်ရွက်ခဲ့ပြီးဖြစ်ပါတယ်ဒီခုချိန်မှာလည်းတရားမှုတူနဲ့ပေါင်းတဲ့ကောင်တွေကြီးပဲစစ်ဘိုလ်ချုပ်တွေကြီးပဲကြားဖြန့်လောက်တာဘိန်းရောင်းတာဆေးပြားရောင်းတာအဲ့လာရှိုးလောက်ကင်မှာပြည်သူစစ်ဆိုတဲ့ကောင်တွေကြီးပဲငင်းမယ်ဆိုရင်မက်ဆန်ဂျာလာဟိုင်းလိုက်ရှင်းနေတော့ဟာလို့ထုတ်လို့နီးမြန်းနေကြီးဘူရုံနေထိုင်ရန်ခွင့်ပြုထားတဲ့နိုင်ငံသားများမရှိကြောင်းပြောကြလို့ပါတယ်။ဘာကြောင့်သူအဖွဲ့တွေနေနဲ့အခုချိန်ကမှရွှေကုတ်ကိုအေးစင်းစစ်မလား။မင်းအောင်လိုက်။တရင်မှန်တိကျင်မက်ဆန်ဂျာလာဟိုင်းလိုက်ကွာ။ကြေကြေဝေးတယ်မပြောတော့ဘူး။လဲကြောင်မဲ့နောင်ချိုဒီသားများမှရှိတဲ့တက်မတော်လုံချိုတက်စကားတွေကိုအင်အားအလုံးရင်းနဲ့အပြင်းထန်တက်ခဲ့လက်ရှိနေပါတယ်။ဒါကြောင့်သူတို့ရဲ့လေးရမြန်းနဲ့ထုတ်ပြန်ချက်များကိုမှန်ကန်စွာခွဲခြားရှုမြင်ဖို့ဝမ်းဝမ်းဆိုင်ချင်ချက်ဘူးလေရေးကြီးပါလေအေးတောင်ရောက်သူဖွဲ့ဆိုရင်လေဟောင်းမင်းနဲ့မင်းစစ်တပ်ကိုတနိုင်ငံလုံးမယုံဘူး
တနိုင်ငံလုံးမင်းလုံးသမ ्या ကိုမယုံတာမင်းစစ်တပ်အကောင်ကြီးလုံးသမ ्या ကိုမယုံတာသူများကိုသွားပြီးစန့်ကျင်ဖို့တွေပါမပြောနဲ့ငါ။ဥပမာတပြေပန်းနေနဲ့တနိုင်ငံလုံးကြိုးနေတာနော်ဖိပုံလေးပါလေသုံးဟုတ်သိကျင်မက်ဆန်ဂျာလာဟိုင်းလာ2023ခုနှစ်နိုဘာ23ရက်နေ့မှာပဲရခိုင်ပြည်နယ်နေကြဆောက်ရေကင်းစခန်းငယ်တစ်ခုဖြစ်တဲ့ဒုံပတ်ရေကင်းစခန်းကိုဝင်ရောက်စီးနှင်းတက်ခဲ့ခြင်းနဲ့ရခိုင်ပြည်နယ်တွင်မတည်မငြိမ်မှုတွေဖြစ်အောင်စတင်ဖန်တီးခဲ့ပါတယ်။အဲဒီနောက်ရခိုင်ပြည်နယ်မြောက်ဘက်မှာရှိတဲ့နေမင်းလုံကျွေးဆောင်ပါနေတဲ့လုံကျွေးစခန်းတွေတက်စခန်းတွေကိုတက်ခိုက်ပြီးဒေသကပြည်သူတွေရဲ့လူမှုစည်းကဝါဘွားများပညာရေးကျန်းမာရေးစားတဲ့ကဏ္ဍစုအစုံကိုဖိစီးခဲ့ကြပါတယ်။ဒါကြောင့်လဲဒေသကပြည်သူများအနေနဲ့ရန်ကုန်နေပြည်တော်နဲ့အခြားမြို့တွေကိုတိုက်ပွဲရှောင်များဖြင့်တင်းချောင်ထွေပေးခဲ့ကြပါတယ်။ယခုချိန်မှာရခိုင်ပြည်နယ်မြောက်ဘက်မှာရှိတဲ့မြို့ဝဒေသမကဒီကြီးအေးကြဆန်ဒီထိုင်းတို့ရဲ့ရခိုင်ပြည်နယ်တောင်ဘက်ရှိမြို့များကိုလည်းအပြင်းထန်တက်ခတ်လည်ရှိတာကိုတွေ့ရပါတယ်။တပြည်ညလုံးသိမ့်ပါ။အခုလက်ရှိအခြေအနေကစစ်တွေနဲ့အမ်းမဲကြံတော့တယ်။မင်းအစ်စစ်ထဏာတို့ကြာရင်ရခိုင်ပြည်နယ်ကိုသိမ့်မှာအရခတ်တော်အေးကသိမ့်မှာတခါတည်းအသိပေးလိုက်တယ်။ဗီဒီယိုလည်းလာကြည့်ဦး။အကယ်၍မှမင်းအွန်လိုင်းဒီဗီဒီယိုကိုကြည့်ပြခဲ့ရင်ဖတ်လို့ရအောင်အောက်မှာကွန်မန့်တွေရေးပေးအောင်လို့သတင်းမှန်သိချင်ရင်မင်းအွန်လိုင်းမဆင်ကြောက်လားဟာရခိုင်ပြည်နယ်မှာရခိုင်လူမျိုးသား90ရာခိုင်နှုန်းနေထိုင်ကြကြောင်းဤအဖွဲ့ခေါင်းဆောင်များရဲ့လွတ်ရများဟာကိုလူမျိုးကိုကိုပြန်ဖျက်ဆီးနေသလိုဖြစ်နေတာလည်းတွေ့ရပါတယ်မင်းတို့ကတိစောက်ဝေးနေတာပေါ့ဟာဒါလိုနေနေလေနေမီဒီသားတွေပြန်တင်းချင်းအေဂျင်စီပို့တဲ့ဒေသခံပြည်သူများနဲ့ပူးပေါင်းပြီးဆက်လက်ဆောင်ရွက်တာမှဖြစ်ပါတယ်ဘလားတွေကြံအဖွဲ့ဆိုရင်လည်းဘလို့ဒေသခံတွေပူးပေါင်းပြီးရခိုင်ပြည်နယ်ကိုဆောင်ရွက်သွားမှာနှစ်မျိုးပဲကြံတော့နှစ်မျိုးတော့ချိန်ပြေးကောက်စားလိုက်လို့ရတယ်လေကြီးလေးနေပြောမင်းတို့ဝိုင်းချင်းထဲနေပြီမင်းအောင်လိုက်မင်းအောက်ကကောင်တွေသတင်းမှန်လေးပါလေတေချာစုံကန်းကိုင်းဟုတ်မင်းတို့ဝိုင်းချင်းထဲနေပြီဟမ်ပြောတာတခုမှမမှန်ဘူးဟမ်2020ခုနှစ်လောက်ကတည်းကစကန်းနေဒီသားကြီးထိပ်ပိုင်းမှာရှိတဲ့ PDF အမြေခံအကြံဖက်ဓမ္မများကိုလည်းနေတက်ဆင်ပေးတာ၄အကြံဖက်စစ်တင်တိုင်းပေးတာ၄ကိုလှုပ်ဆောင်လာခဲ့ပြီးနေမင်းမရင်မသက်ဖြစ်အောင်ပုံပေါ်ခဲ့ကြပါတယ်စကန်းနေဒီသားကြီးနဲ့နေမီမနေနေပြတော့ပုံပေါ်တော့မဟုတ်စကိုင်းတိုင်းတိုင်းလုံးတော်လန်နေတာမကွေးတိုင်းတိုင်းလုံးတော်လန်နေတာဖတ်စစ်တက်ကိုစစ်ကွေးတင်းချိုင်းစကိုင်းတိုင်းကိုကျွေးတော်ပြီးတော့တိုက်နေတာမလားသတင်းမှန်သိချင်မက်ဆန်ဂျာကိုလာဟိုင်းလိုက်ဆက်ဆက်နေမီမြန်မာလေး PDF အမြေခံအကြံဖတ်အဖွဲ့တွေရဲ့ပြည်သူ့အသက်အိုးအိမ်နဲ့မြို့အများဖြည့်စည်နေမှုရဲ့အဓိကအရင်းမြစ်ဟာKIA အဖွဲ့ကြောင့်ဖြစ်ကြောင်းတွေ့ရှိရပါတယ် KIA အဲကိုကြောက်ကမပါလားအဲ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 အပစ္စည်းပြည်နယ်တွင်းမှာရှိတဲ့လုံကျွေးတပ်စခန်းများနဲ့မြို့ရွာများကိုလည်းအင်အားသုံးတက်ခဲ့လာတာကိုလည်းတွေ့ရပါတယ်။ဒါပြင် CNF အဖွဲ့အစည်းတွေလည်း CNF PDF အမြေခံအကြံဖက်အဖွဲ့တွေနဲ့ပူးပေါင်းပြီးတော့ချင်းပြည်နယ်တွင်းမှာတက်ကွက်များပေါ်ဆောင်လာတဲ့အတွက်ချင်းပြည်နယ်တွင်းမှာရှိတဲ့တည်ငြိမ်အေးချမ်းစွာနေထိုင်လူ့ကန်စားသောက်နေကြတဲ့တိုင်းဒေသပြည်သူတွေရဲ့လူမှုစီးပွားဘဝများထိခိုက်ညံ့နယ်ပျက်စီးခဲ့ရပြီးဖလန်းမတူပြီးလိုင်လင်းပြီးမင်းတက်ထန်တလန်စားတဲ့မြို့ရွာများထိခိုက်ပျက်စီးစေရလို့လည်းတွေ့မြင်ရပါတယ်အလားတူကရင်ယူဖွဲ့မှာအချို့ခေါင်းဆောင်များဟာဆိုရင်လေသူတို့ဟာတဏ္ဍာရီလိုပြစ်ခတ်တိုက်ခိုက်မှုရစေသဘောတူစာချုပ် NCA ကိုလက်မှတ်ယူထားတဲ့အဖွဲ့ဖြစ်တော်လည်းပဲသဘောတူချက်တွေကိုဖောက်ဖျက်လာတာကိုလည်းတွေ့ရပါတယ်ဟုတ်ကုသူပြောနေတာနော်ရခိုင်နဲ့လည်းဖြစ်နေတယ်ကချင်နဲ့လည်းဖြစ်နေတယ်စကိုင်းနဲ့လည်းဖြစ်နေတယ် MNDA နဲ့လည်းဖြစ်နေတယ် TNL နဲ့လည်းဖြစ်နေတယ်သူအခုကြီးပြောတာကနော် KNU နဲ့လည်းဖြစ်နေတယ်ဩတတိုင်းပြည်လုံးနဲ့သူနဲ့ဖြစ်နေတာဟုတ်သူမှန်နေသေးတာလားဟောမလာဝါသူတို့က PDF အမြေခံအကြံဖတ်ဖွဲ့တွေကိုအကြံဖတ်တင်နာများတင်ကြလေ့ကျင့်ပေးတာတွေဇက်တွေများတက်ဆင်ပေးတာတွေကိုပြုလုပ်ခဲ့ပြီးတော့မှဂင်းပြည်နယ်အတွင်းမှာရှိတဲ့လုံခြုံရေးစခန်းတွေမိဘတွေကိုလည်းအင်အားသုံးတက်ခဲ့ခြင်းပါလွတ်ဆောင်လိုက်ခဲ့ကြပါတယ်မတားဆက်သုံးခုနှစ်ဒီဇင်ဘာပါတီတို့ကဂင်းတပြည်နယ်လုံးသိမ့်မှာနော်ဥမာစောချစ်သူဆိုတဲ့ကောင်ခံနေလို့မင်းမွေးရတဲ့ခေါင်ခံနေလို့နှမို့ဆိုကုန်ပြီနော်အဲအဲကိစ္စလည်းနောက်မှရှင်းမယ်ခဏနေကုန်သတင်းမှန်သိချင်မက်ဆန်ဂျာလာဟိုင်းလိုက်မင်းအောင်လားနော်အဲ့တော့တင်းနေမှာဆိုရင်ကော်ဂရီမြို့2024ခုနှစ်အေပိလ9ရက်နေ့မှာဆိုရင်သင်္ကန်းညင်တော်မြို့နဲ့အေပိလ10ရက်နေ့မှာမြောက်ရီမြို့တို့ကိုတက်ခတ်ခဲ့တာတွေ့ရပါတယ်။ KNU အဖွဲ့ရဲ့အကြံဖက်တက်ခတ်မှုတွေကြောင့်ဒေသခံပြည်သူလူထုရဲ့လူမှုစီးပွားဘဝများများစွာထိခိုက်ညံ့တာပျက်စီးခဲ့ရပါတယ်။ဒါပြင်မြန်မာပြည်သူလူထုအားထားနေရတဲ့နေဆက်ကုံသွေးလမ်းကြောင်းများပိတ်ဆို့ချဆိုင်ခဲ့ရပြီးပြည်သူလူထုနဲ့နိုင်ငံအတွက်များစွာညံ့တာခဲ့ပါတယ်။ဒါတွေကိုလူမျိုးတက်ဖွဲ့ဝင်များနဲ့မိဖွဲ့အဖွဲ့စည်းတွေကဒေတာတွေအများဆုံးတည်ငြိမ်အေးချမ်းမှုရရှိအောင်ဆက်လက်ကြိုးပမ်းဆောင်ရွက်လက်ရှိနေပါတယ်။လက်ရှိမှာလည်း KNU အနေနဲ့တမဟာ1 3 5 3ခုပူးပေါင်းပြီးစစ်တပ်မြစ်တဲ့ white မှာတက်ကွက်များပေါ်ဆောင်နိုင်ဖို့အတွက်လက်ရှိ KNU ဥက္ကဋ္ဌနဲ့စစ်စစ်ရုပ်တို့ကပူးပေါင်းကြံစည်ရရှိတယ်ဆိုတဲ့သတင်းတွေကိုလည်းရရှိထားပါတယ်။
ကြားတယ်နော် KNU ဆော်တော့မယ်နော်တမ135ဦးဆောင်ပြီးတော့မင်း online မင်း KNU ထလာရင်တော့မင်းအမွှေးကျုပ်ပြီးခေါင်းမွေးပါပြောင်ပြီးတော့ဗမာပြည်အထက်ပိုင်းတစ်ခုလို့မန္တလေးပြီးသွားပြီပြီးသွားပြီနော်သခိုင်းမကွေး easy ကရင်မွန်တင်းသာကြီးထွက်လာရင်ပြေးဖို့ပြင်တာ KBB KNDF ဖွင့်နေပတ်သက်ပြီးဟုတ်ကရင်ဒီ KBB KNDF တောင်ကျောက်တူအဖွဲ့တွေဟာကျွန်တော်23ခုနှစ်နိုဝင်ဘာလ17ရက်နေ့မှာကြိုက်ပြည်နယ်လွယ်ကူမြို့ကိုအလို့ရင်းနဲ့ဝေရောက်တက်ခတ်ခဲ့တာရှိပါတယ်ဟုတ်ပါKBB KND ရဲ့အဖွဲ့ရဲ့အချမ်းဘတ်တွေကဒီကူမလိုလားတဲ့ဒေသခံပြည်သူတွေရဲ့သတင်းပို့မှုတွေကြောင့် KBB KMDF တောင်ကျောက်တူအဖွဲ့များကိုလည်းချိန်မုံနိုင်ခဲ့ပါတယ်တမတော်ပါဝင်ချိန်မုံနိုင်ခဲ့ပါတယ်လိုက်ကောတစ်ခုပဲကျန်တော့ကျန်တာကုန်ပါပြီအပြင်းအောင်မထွက်ရဲဘူးကရင်နေလည်းသူဖြစ်နေကရင်နေလည်းဖြစ်နေတိုင်းပြည်လုံးနဲ့သူဖြစ်နေတာသူမှန်နေတော့မယ်ဆက်ပြောနားတော့အောင်မယ်ဟုတ်ပြီလူမျိုးတက်ဖွဲ့ဝင်တွေကလည်းစွန့်လွှတ်ဆောင်တဲ့စိတ်တက်နေခုခိုင်တက်ခိုင်တကြတဲ့အတွက်အချင်းကြီးရရကိုထိန်းထုတ်နိုင်ခဲ့ပါတယ်။စွန့်လို့စွန်စားတဲ့စိတ်တက်နဲ့အလံပြူတောက်လက်နဲ့ကြအလင်းဝင်ပြီးတော့မလေးစွန့်လို့စွန်စားတဲ့စိတ်တက်နဲ့မနေ့ကပဲလာရှိုးရမခမှာမင်းအောင်လိုက်ရေ4983ယောက်လက်နဲ့ချတယ်ကွာ။လောက်ကင်ဒါကဆ4000ကျော်လက်နဲ့ချတယ်ကွာ။အခုလပခအလေပိုင်းတိုင်းပြေးဖို့ပြေးနေပြီနမခအပြင်ထွက်ပြီးတော့ဇင်းမွေရဲဘူး။သိလား။အရှိတောင်တိုင်းဆိုတဲ့မော်လမြိုင်မပြောတော့ဘူးကွာ။အားညောင်း။ KNBB KNDF တောင်ကျောက်သူတွေအနေနဲ့လွယ်ကွယ်မြို့ကိုမအောင်မြင်တဲ့အခါမှာရှေ့ပြည်နယ်နဲ့အဆက်ဖြစ်တဲ့စီဇန်ဒီတာဘက်ကိုထိုးပေါက်ဝင်ရောက်ခဲ့ပါတယ်။စီဇန်ဒီတာဟာအိုးကိုပံအိုးချုပ်ခွင့်ရဒေသဖြစ်တဲ့အတွက်ပို့ပြည်သူစင်များနဲ့ဒေသကပြည်သူများကလုံးဝလက်မခံဘဲရွရွချွန်ချွန်တိုက်ထုတ်ခဲ့တာကိုလည်းတွေ့ရှိရပါတယ်။ရွရွချွန်ချွန်တိုက်တဲ့ငါပြောရင်မကောင်းပြတော့ကဲထားလိုက်ထားလိုက်။ဒါကြောင့်လက်ရှိချိန်မှာလွယ်ကွယ်နဲ့စီဇန်ဒီတာတို့မှာပြည်နယ်ထူထွေးလုပ်ငန်းများကိုစတင်ဆောင်ရွက်နေပြီလည်းဖြစ်ပါတယ်။ဟုတ်ပါဘူး။ဟုတ်ပါပြီ။ကဲလွတ်လွတ်။ကဲပြည်နယ်တစ်ခုလုံးဒီကလူတင်းကြီးအေးချမ်းမှုအပြည့်အဝရရှိအောင်ဆက်လက်ဆောင်ရွက်တော့မှာလေဖြစ်ပါတယ်။တိုက်ကတခုပဲကျွန်တော်။တောင်ကျောက်သူအဖွဲ့တွေတွင်နဲ့ဒီလိုတက်ခတ်မှုတွေလှုပ်ဆောင်တဲ့အခါမှာအဖြတ်စိတ်နဲ့ပြည်သူများများထိခိုက်စေခဲ့တယ်လို့မြို့ရများကိုဖြစ်စေခဲ့တာကိုလည်းတွေ့ရှိရပါတယ်။ဩဟလာတိုင်းရွာတွေဇင်လက်ပြီးတော့ဒီနေ့ညနေဒီမင်းရှိုးနေတာဘတ်မင်းစစ်တဲ့မင်းအောင်လိုက်ရဲ့ PDS မင်းရှိုးခဲ့တဲ့အိမ်တလုံးမှမရှိသေးဘူး။လူစကားပြောနော်။ဒါကြီးမင်းပြောပြောနေနော်မင်းလူစကားပြောနော်။အမှုတော့လာမလို့တဲ့သတင်းမှန်သိကြည့် messenger လာဟိုင်းလိုက်လက်နက်ကပဋိပက္ခတဆုတ်ရှိရေးနဲ့မြန်မာနိုင်ငံဘက်မှာသူတို့လိုချင်တဲ့လက္ခဏာမျိုးရရှိစီလို့တဲ့ပြည်ပနိုင်ငံချို့ဟာလက်နက်ကတောင်းကြသူတွေနိုင်ငံရေးသဘောထားကွဲလို့သူတွေကအချက်ပဲလမ်းစဉ်ဆောင်ရွက်နေကြတဲ့အဖွဲ့အစည်းတွေကိုငွေကြေးရရှိအောင်အစားတောက်ရရှိအောင်စီးပွားရရှိအောင်လက်နက်ခရိုင်ပြည်ကြောက်ရရှိအောင်ဤပညာများရရှိအောင်အုပ်ချုပ်ထမှုအခွင့်အလမ်းများရရှိအောင်လုပ်ဆောင်ရရှိပြီးပြည်ပမီဒီယာများကိုလည်းစိတ်သက်စစ်စီလုပ်နိုင်အောင်ကူညီပေးလက်ရှိတာကိုလည်းတွေ့ရပါတယ်။တရုတ်မြန်မာနေဆက်မှာရှိတဲ့ EO နေမြေအချို့မှာလက်နက်ခဲယံပြီးကျဆက်ယုံများတီထောင်ထားပြီးလက်နက်များခဲယံများဖောက်ခွေးပစ္စည်းများထုတ်လုပ်နေတာကိုလည်းသိရှိရပါတယ်။အဲ့ဒီလက်နက်ဆက်ယုံတွေကထုတ်လုပ်တဲ့လက်နက်ခဲယံတွေကို PDF အမေရိကန်အကြမ်းဖက်သမားတွေနဲ့အခြား EO အဖွဲ့တွေကိုထောက်ပံ့တာတွေရောင်းချတာတွေပြုလုပ်နေတာကိုလည်းတွေ့ရှိရပါတယ်။လူကြိုတက်ဖို့များကဖန်ဆီးရမိတဲ့လက်နေတွေခင်ရအများစုဟာလဲအဲ့ဒီဆဲုံများကထုတ်ထွက်တဲ့လက်နေခင်ရများဖြစ်တာကိုလည်းတွေ့ရှိရပါတယ်ဒီလိုလက်နေခင်ပြီးကြောက်ဆဲုံတွေတီထောင်နိုင်မှုဆိုတာတမ်းမှန်ချင်းတွေနဲ့မရနိုင်ပါဘူးငွေချင်းအင်အားနဲ့ဤပညာအင်အားများများစွာတို့ရတာဖြစ်တာကြောင့်ဒီဆဲုံတွေလက်ပတ်ဖို့ငွေချင်းနဲ့ဤပညာအင်အားဘယ်နည်းကရရှိလာတယ်ဆိုတာကိုလည်းစစ်သွားမှလည်းဖြစ်ပါတယ်အခုမှသိတာလားအခုမှတရေနှိုးတာလေးနေပြေသွားပြီဟာဟာဟာမနေ့ကတော့မတီတာမှရှိတဲ့လက်နက်ကင်ဖွဲ့များကင်ဆောင်နေတဲ့လက်နက်များဟာဆိုရင်လေထိုင်းမြန်မာနယ်စပ်မှန်ကုလမ်းကြောင်းကနေတင်သွင်းလာတဲ့လက်နက်များပဲဖြစ်ပါတယ်။အော်ထိုင်းနိုင်ငံကိုပြောပြီးအဲ့ဒါတော့လက်မခံဘူးထိုင်းနိုင်ငံကမြန်မာစစ်ဘေးရှောင်နေပါတယ်ကိုကူညီနေတဲ့နိုင်ငံမင်းအောင်လိုက်ထိုင်းကိုပြောတော့ကျွန်တော်အဲ့ဒါတစ်ချက်နားထောင်မယ်နော်။ EU အဖွဲ့တွေနဲ့ PDF အမေရိကန်အကြမ်းဖက်ဓမ္မတွေကင်ဆောင်နေတဲ့စစ်တေးစစ်တေးဒရုန်းတွေလက်နက်ခရမ်းတွေဟာအခုဆိုကအရင်မြင့်တွေကရရှိနေတာပဲဖြစ်ပါတယ်။အော်အဲ့ဒါဆိုရင်ထိုင်းကိုပြောတာပဲ MND TNL အကြမ်းဖက်တောင်းကြောက်တွေများနဲ့ဆက်ဆက်ဖို့တွေတုံးနေတဲ့ဒရော့ဘုံတွေရွှေတိုက်ဒုံးတွေဟာဤပညာရအစစ်မြစ်တင်ပြင်ဆင်ထားတဲ့ပစ္စည်းများဖြစ်ကြောင်းလည်းတွေ့ရှိရပါတယ်။သူတို့တုံးဆွနေတဲ့ဒရုန်းတွေဟာပြည်ပဈေးကွက်မှာဝယ်ယူရရှိနိုင်ပေမဲ့ဓာတ်ရုပ်ကိုပြင်ပကြီးစားဤပညာရှင်များနဲ့ပူးပေါင်းပြီးဤပညာရအစစ်မြစ်တန်တာတွေတဲဘက်မှာပုံမအုံးမွေအောင်ပြုပြင်ထားတာတွေကိုလည်းတွေ့ရှိရပါတယ်။အခုမှသိတာ။ဒုံးညတ်ဖို့ဝင်များအနေနဲ့ဒီလိုအကြမ်းဖက်တောင်းကျန်တွေကိုတိုက်ခတ်တဲ့အချိန်မှာရဲတပ်ပြည်သူတွေမထိခိုက်စေဖို့ချက်မှတ်ထားတဲ့ကာကွယ်ခုခံပိုင်ခွင့်အတွက်ထိတွေ့တိုက်ခိုက်မှုစီးမြင်များနဲ့
အကြမ်းဖက်တောင်းကြမှုနှင်းနှေးဆန်ဟာတည်ငြိမ်မှုစစ်ဆင်ရေးအတွက်ထိတွေ့တိုက်ခိုက်မှုစီးမြင်များနေကြီးတက်နေသည်မြထိန်းသိမ်းသိမ်းသိဆောင်ရွက်ခဲ့ရပါတယ်ဟုတ်လားတမျိုးလုံးဘုံကျဲနေတာတော်တော်ထိန်းသိမ်းသိမ်းဆောင်ရွက်နေတာတရွာလုံးမီးရှို့တာတော်တော်ထိန်းသိမ်းဆောင်ရွက်နေတာမင်းအောင်လိုက်ကဲကဲဆက်နားထောင်ကြည့်ကျွန်တော်တို့မြန်မာနိုင်ငံဟာတိုင်းဒေသလူမျိုးအလုံးလူတွေကစူးစီးမြတ်သူတွေရဲ့အကြမ်းဖက်တိုက်ခိုက်ပွဲဖော်ဆောင်မှုတွေကြောင့်ဒီမူစီဘွားဘွားတွေဂရေဒီနိုင်ငံရဲ့ကာကွယ်အင်အားယုံနေအောင်မိမိတို့နိုင်ငံပေါ်မှာစီးပွားရေးရပိတ်ဆို့တာတွေဂေါ်လာဟာသတင်းများဖြန့်တာတွေကိုညီတဲ့မျိုးစုံနဲ့တွဲဆောင်ခဲ့ကြတာဖြစ်ပါတယ်။ကျွန်တော်တို့အနေနဲ့ဒါတွေကိုစူးစမ်းဖြေရှင်းဆောင်ရွက်ပြီးနိုင်ငံစီးပွားတိုးတက်အောင်ဆောင်ရွက်ခဲ့ပါတယ်။ဘာဘာနိုင်ငံစီးပွားတိုးတက်အောင်ဆောင်ရွက်ခဲ့ပါတယ်။လာရစီးစစ်ဆန်စီဘလောက်မပြောသေးမပြောသေးနားထောင်ကြည့်အောင်။ဘာဘာတွေလုပ်ခဲ့လဲဆိုတာတကြံနားထောင်ကြည့်အောင်။နိုင်ငံစီးပွားကောင်းမှုစီးပွားတွေထုတ်ကုန်များစွာလိုအပ်တာကြောင့်ကုထုလုံကမ်းများပုဂ္ဂိုလ်များဆက်တဲ့တိုးတက်အောင်ဆောင်ရွက်သွားကြမှာလေဖြစ်ပါတယ်။ဒါကြောင့်အဓိကကြပြီးလက်ထက်လက်ကန်ရှိနေတဲ့ဆက်ပြွေးနေမှုမျိုးအခြေခံနဲ့ကုလသမဂ္ဂကိုမိတင်ဆောင်ရွက်ချဖို့ပြောချလိုပါတယ်။ဆက်ပြွေးနေမြောက်ပိုင်းအခြေအနေနဲ့ပတ်သက်ပြီးဗာလဲစီဝါရေးဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်ခဲ့ပါတယ်ဟုတ်လား။စီဝါရေးဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်ခဲ့ပါတယ်ဆိုတဲ့ကောင်ကဟိုခလုတ်လေးတစ်ချက်ပြန်နေတယ်။ဘလို့ဆန်စေးဘလောက်ဖြစ်သွားပြီလဲ။စီစေးဘလောက်ဖြစ်သွားပြီလဲ။ sorry ပါကျွန်တော်ကင်မရာဟိုဝါလေးမဟုတ်ဟာမဟုတ်အေးကင်မရာနည်းနည်းလေးဟိုဟာတက်ကပ်ပေးလိုက်လို့နော်ကင်မရာနည်းနည်းဟိုဟာပြတ်သွားတယ်ဒေါ်လာဈေးဘယ်လောက်ဖြစ်သွားပြီလဲစံဈေးဘယ်လောက်ဖြစ်သွားပြီလဲရေးပေးခဲ့ပါလူကြီးတက်ဖို့ဝင်များနေနဲ့လက်ရှိနေရာများရဲ့လူကျွေးနေနဲ့ဒါကြောင့်ခလုံးနေတဲ့ပြည်သူများဘေးအန္တရာယ်ကင်းရှိရေးကိုဦးစားပေးစဉ်းစားပြီးစုခေါက်ခဲ့ရတာလည်းရှိပါတယ်စုခေါက်ခဲ့ရတာမဟုတ်ဖတ်ပြေးတာလက်နက်ချတာရှင်းနေတော့အရှုံးပေးတာအညံ့ခံတာအလင်းဝင်တာဒါကို MNDA TNL တောင်းကြသူပုံအောင်ဖော်ရည်နဲ့နောက်ကွေကနေအဘိအမြောက်ပြုတ်နေတဲ့ပြည်တွင်းပြည်ပကလောက်ကောင်တွေနဲ့ချိတ်ဆက်ပြီးတို့ခိုင်းစီတဲ့တိုင်မင်းကောင်ပြောတာလားမင်းကောင်ပြောတာလားလောက်ကောင်ကတိုင်မင်းအဲ့လိုတော့မပြောနဲ့တော့မက်ဆေ့ချာမှာစကားပြောရင်တတိရှိဗီဒီယိုကောခေါ်လိုက်ရှင်းနေတော့ဗျာမြဲအလိုကျမြန်မာပြည်သူလူထုစိတ်မချမ်းမသာဖြစ်အောင်အင်အားရော့လာအောင်ဝါရဖြတ်ချီတာတွေလှုပ်ဆောင်နေပါတယ်ကျွန်တော်တို့အနေနဲ့လက်နက်ကန်ပြည်ပကကိုနိုင်ငံရေးရမဖြစ်ရှင်းပဲအကြမ်းဖက်တိုက်ခိုက်မှုနဲ့ဖြစ်ရှင်းနေမှုတွေကိုရင်ကျေးတဲ့လူအဖွဲ့အစည်းတစ်ခုအနေနဲ့လုံးဝလက်ခံလို့မရတာကြောင့်ပေါ်ရသူဖြစ်တက်မှတ်ပြီးရှမ်းပြည်နယ်မြောက်ပိုင်းဒေသကသာမဟုတ်ပဲနိုင်ငံတော်ဟောင်းလုံးတည်ငြိမ်အေးချမ်းမှုပြန်လည်ရရှိတဲ့အထိဆက်လက်ကြိုးပမ်းဆောင်ရွက်သွားမှာဖြစ်ပါတယ်။ခုကိုကကိုတော့ပြေးဖို့အထုတ်ပြင်နေရတဲ့ကောင်ကကိုကကိုတော့ပြေးရတော့မှာမင်း။ဩလော်လော်လော်။မြန်မာပြည်ကြီးတည်ငြိမ်အေးချမ်းမှုအသက်ပြိုးချေများရင်းနှီးပိတ်ဆက်ပြီးကြိုးစားကာကွယ်ပြေးကြတယ်။ခေတ်ဆက်ဆက်ကမြန်မာတပ်မတော်သားများနဲ့မြန်မာနိုင်ငံရဲတပ်ဖွဲ့များပြည်သူစစ်တပ်ဖွဲ့ဝင်များနဲ့မျိုးချစ်စိတ်သက်ရှိတဲ့ပြည်သူများဟာမြန်မာပြည်ကြီးရဲ့ဥဆောင်နှမ်းပြတဲ့ပြေကောင်းနေဖြစ်အမြဲတည်ရှိနေပါပါအမြဲတည်ရှိနေပါပါငါမိသားစုနဲ့ငါမိသားစုရဲ့နဲ့ငါရဲ့ကြီးပွားရေးအကျိုးစီးပွားတွေကိုကာကွယ်စောင့်ရှောက်ပေးတဲ့သူတွေကိုကျေးဇူးတင်ရှိနေပါပါဟုတ်တယ်နော်အတိမပြုလေးစားအမှားရနေမှာဖြစ်ပါတယ်တော်ကြီးမြမတက်မတော်သားတွေရဲ့မှန်ကန်တဲ့စိတ်ဓာတ်ဇွဲမှန်ပြင်းပြမှုတွေကြောင့်နိုင်ငံတော်မှာလက်နက်ကန်အကြမ်းဖက်တဲ့လမ်းစဉ်ချုပ်ငင်းပြီးတည်ငြိမ်အေးချမ်းမှုတရားဝင်စိုးမှုမှုအပြည့်နဲ့ပြည်သူတို့ရဲ့ပညာရေးကျန်းမာရေးနဲ့ဒီမူစီဘွားဘွားတွေပြန်နေတွေ့တွေ့မှုရရှိအောင်ဆောင်ပေးသွားရမှာလေဖြစ်ပါတယ်ကျွန်တော်မြတ်တတ်မတော်ဟာမြန်မာပြည်ကြီးလွတ်လပ်ရရှိဖို့တဲ့နိုင်ငံရတဖွန်တွေပြည်သူစစ်တပ်ဖွဲ့ဝင်တွေရင်းဆိုင်ကြော်ပြနန်းစွာလေးရှိကြပါတယ်ယူကြီးစွာနဲ့ဝန်ဝန်ပေးကြဖို့လိုအပ်ပါတယ်တမတော်နဲ့ယူကြီးပြည်သူလူထုရှိနေသည်မြမြန်မာနိုင်ငံတော်ကြီးတည်တက်ခံမင်းနေရပါမယ်တည်တက်ခံမင်းအောင်လဲလှုပ်ဆောင်ပါမယ်စီလိုသောအင်အားနဲ့အမိနိုင်ငံတော်ကြီးကိုကာကွယ်စောင့်ရှောက်ပါစုခင်ဗျာ95မြို့တင်ပြီးပါနောက်တလအတွင်းမှာမြို့ပေါင်း200လောက်တင်ဖို့ပြင်နေတယ်မန္တလေးလက်ပခကြတော့မယ်စစ်တိုင်းတွေအကိုပြိုနေပြီအဲ့တော့ तू ကဒီစကားတွေထွက်ပြောနေပြီအမှန်တော့သူ့လူတွေ तू ဂျင်းထဲတာပေါ့ဗျာနော်တုံးမီရမလာတယောက်မုတ်ခရဟုတ်ခရတွေပြောတဲ့သတင်းကိုအဆုံးထိကြည့်ရတဲ့အားလုံးကိုကျေးဇူးတင်ပါတယ်ရှေရှေဝေးတော့ပြောမနေဘူးတော့ပါစက်ကနတ်စကားထွက်တယ်လို့ပဲပြောချင်တယ်ဒါတော့အားလုံးကိုကျေးဇူးတင်ပါတယ်